အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့မနေ့ညကအင်္ဂလန်မှာကာရာဘောင်ကပ်လို့ခေါ်တဲ့လိဖလားပြိုင်ပွဲရဲ့တတိယအဆင့်ပွဲစဉ်လေးကိုရေးဆွဲခဲ့တဲ့စိတ်ဝင်စားစရာ Premier League အသင်းကြီးတွေရဲ့ပွဲတွေလည်းပါဝင်လာပါပြီထူးထူးခြားခြားအနေနဲ့ Arsenal အသင်းက Leicester City နဲ့ထိပ်တိုက်ဆုံတွေ့မှာပါဒီပွဲကတော့ Leicester ရဲ့အိမ်ကွင်းမှာတွားကန်ရမှာဖြစ်ပါတယ် Reading Luton တို့အနိုင်ရတဲ့အသင်းက Manchester United နဲ့ရင်ဆိုင်ရမှာဖြစ်ပြီး Brentford နဲ့ Lincoln City နိုင်တဲ့အသင်းကလီဗာပူးနဲ့ရင်ဆိုင်ရမှာဖြစ်ပါတယ်။ဒါအပြင် Manchester City ကတော့ဘုံမောက်တို့ Crystal Palace တို့ကနိုင်လာတဲ့အသင်းနဲ့တွေ့ဆုံရမှာဖြစ်ပြီးတော့ Leyton Orient နဲ့ Plymouth နိုင်တဲ့ကောင်က Tottenham Hotspur နဲ့ကန်ရပြီး Chelsea ကတော့ Middlesbrough နဲ့ Barnsley နိုင်တဲ့ကောင်ကို Stamford Bridge မှာကန်ရမှာဖြစ်ပါတယ်။လိဖလားပြိုင်ပွဲကခါတိုင်းနှစ်တွေလိုမျိုး ဆီမီဖိုင်နယ်ရောက်ရင်လည်းနှစ်ကြောကန်တဲ့ပုံစံမျိုးတွေမဟုတ်တော့ပဲတကြောတည်းပဲကန်မယ်ပြီးတာနဲ့ penalty ဆုံးဖြတ်တန်းသွားမယ်အားလုံးကိုသူတို့ performance ပြောင်းထားတယ်အဓိကကူးစက်ရောဂါ COVID အခြေအနေကြောင့်သူတို့နေနဲ့အပြောင်းလဲတွေများစွာလုပ်ထားတယ်တေချာတော့အခုတတိယအဆင့်မှာဒီ Leicester City နဲ့ Arsenal အသင်းထိပ်တိုက်ဆုံတွေ့မှာဖြစ်တဲ့ကြောင့်ပွဲစဉ်တွေကတော့အကျိတ်အနေနဲ့ပွဲကြီးပွဲကောင်းတွေကိုစပြီးတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုတော့လက်ရှိ3နှစ်ဆက်ချန်ပီယံ Manchester City အတွက်တော့လိဖလားပြိုင်ပွဲကို4နှစ်ဆက်ချန်ပီယံဖြစ်နိုင်တဲ့အသင်းဖြစ်မှတ်တမ်းရေးထိုးဖို့အခွင့်အရေးရှိနေပါတယ်ပြောင်းရွှေ့သတင်းတွေဘက်ကိုကြည့်ရင် Paris Saint-Germain ကတိုက်စစ်မှု Kylian Mbappe ကဘာပြောလဲဆိုတော့တကယ်လို့ PSG အနေနဲ့ Champions League ပြိုင်ပွဲမှာအောင်မြင်ခြင်းနဲ့ချန်ပီယံလိပြိုင်ပွဲမှာဘူဆွဲခြင်းနေဆိုရင်ထိပ်တန်းအဆင့်ရှိတဲ့ကစားသမားတွေကိုခေါ်ယူအားဖြစ်တင်တယ်လို့တိုက်တွန်းလိုက်တယ်။သူပြင် PSG ကဒီနေ့ရာသီချန်ပီယံလိဘူလူပွဲကိုတက်သွားတဲ့အချိန်မှာ final မှာဘိုင်မြူနစ်ကိုရှုံးခဲ့တဲ့အချိန်ကစပြီးတော့ Kylian Mbappe ကကလပ်အသင်းတွေနဲ့ထိထပ်ပို့ပြီး investment လုပ်တင်တယ်လို့ပြောထားတယ်ဗျ။ဆိုတော့ PSG ဟာ Manchester City ကခေါ်ချင်နေတဲ့ Leo Messi ကိုခေါ်ချင်နေကြောင်းစိတ်ဝင်စားနေကြောင်းဖော်ပြထားတယ်။လာမယ့်ရာသီမှာတော့ဒီကစားမကဒီလိုပြောင်းရွှေ့ခြင်းနဲ့ထွက်ခွင့်ရမှာဖြစ်တဲ့အတွက်ကြောင့် PSG ကသူ့ကိုခေါ်ဖို့ကြိုးပမ်းနေတယ်အခုလောလောဆယ်မှာ Man City က favorite ဖြစ်ရှိနေတော့မဲ့ဒါပေမဲ့ PSG ဘက်ကဘလို့ပုံစံနဲ့ခေါ်မှာလဲကစားမရဲ့လောက်ခလာစာကိုသူတို့တောင်းဆိုတော့ပေးမှာလားဒီကြားထဲမှာ PSG ကသူတို့ကအနှုတ်80ကျော်ပြထားတဲ့အခါမှာကစားမတွေကိုရောင်းချပြီးတော့အဲ့ထဲမှာတန်း90လောက်ရောင်းပြီးတော့မှအနှုတ်ပြတာကိုသူတို့လုတ်ကင်းအောင်သူတို့လုံးဝမဲ့အခြေအနေတွေလည်းရှိတယ်ဒါလက်ရှိနေထားရ PSG ဘက်ကတေချာပေါက်ခေါ်ဖို့ကြိုးပမ်းတဲ့ထဲမှာ Man City နဲ့ပြိုင်သူတို့လည်းပါတယ်ဆိုပြီးတီးပေးလိုက်တာပါနောက်ဘာဆိုနာအသင်းကတော့တိုက်စစ်မှုလိုတာရိုမာတီနက်စ်ကိုခေါ်ဖို့အကြိမ်ကြိမ်ကြိုးပမ်းနေတာအားလုံးသိပါတယ်ဆိုတော့ဒီကစားမကိုအခုလောလောဆယ်မှာဘာဆိုနာဘက်ကနောက်ဆုံးအကြိမ်တတိယအကြိမ်မြောက်ကန်လန်ခဲ့တဲ့လောက်ခလာစာလည်းသဘောတူထားပြီးပြောင်းရွှေ့ကြီးပဲပေးဖို့အဆင်မပြေတဲ့အချိန်မှာအင်တာမီလန်ကရောင်းချဖို့အစီအစဉ်မရှိဘူးအင်တာမီလန်ကရှင်းနေ115သန်းတန်တဲ့ရော်ဂျေးစာချုပ်ကိုပေးမယ်ဆိုရင်သူတို့အနေနဲ့ထွက်ခွာခွင့်ပြုမယ်ဒါကဘာဆိုနာအသင်းအတွက်ပြဿနာတက်နေတယ်ဘာလို့လဲဆိုတော့ဘာဆိုနာအသင်းဘက်ကအဲ့လောက်များပြားတဲ့ငွေကြေးကိုအခုဒီဘက်နှစ်တွေမှာသူသုံးဆွဲဖို့အတွက်တော်တော်ကိုချင့်ချိန်နေတယ်သူသဖြင့် financial ကတော်တော်လေးကို hit ဖြစ်နေတဲ့ခါမှာကလပ်အသင်းဘက်ကဗန်နာရေးဆိုင်ရာအတွက်ကိုအနှုတ်မပြအောင်လို့ရန်ကို recover လုပ်နေရတဲ့အချိန်မှာတော့တစ်ချိန်တည်းမှာဘာဆိုနာအသင်းရဲ့တိုက်စစ်မှု Luis Suarez က Juventus ကိုပြောင်းရွှေ့ဖို့သဘောတူညီလိုက်ပြီး3နှစ်စာချုပ်နဲ့ပြောင်းမှာပါတနည်းလောက်ခယူရို10တန်းရှိပါတယ်ဆိုတော့ဒီနှစ်သိန်းကြားမှာနောက်ဆုံးအဆင့်ဆွေးနွေးမှုလုပ်နေတယ်ပြောင်းရွှေ့ခြင်းဘယ်လောက်ပေးရမလဲဆိုတာကို Juventus ကဆွေးနွေးနေတယ်နောက်တစ်ချက်က Luis Suarez ဟာအီတလီကိုသွားတဲ့ခါမှာ language test လို့ခေါ်တဲ့ဘာသာစကားစစ်ဆေးတဲ့ test ကိုဖြေရအောင်မယ်။ဘာကြောင့်လဲဆိုတော့သူက Italian passport လို့ခေါ်တဲ့ Italy passport ကိုသူရှောက်ရမှာရှောက်ပြီးတော့မှသူက Italy passport ရပြီး permit ရပြီးဆိုတော့မှ Juventus ကိုပြောင်းရမှာဒါ Luis Suarez အနေနဲ့ဘယ်လိုပြောမလဲ language test ကိုလုပ်ပြီးတာနဲ့ဒီ Monday မှာအဲ့ test ကိုလုပ်တယ်ပြီးတာနဲ့ Juventus ကိုပြောင်းရွှေ့ဖို့တေချာတော့ရှိပါပြီဆိုတော့ Ronaldo Dybala Suarez ရဲ့တိုက်စစ်အတွဲကိုတွေ့ရတော့မှာပါတစ်ချိန်တည်းမှာပဲ Juventus ကSuarez ကိုခေါ်နိုင်ခဲ့ရင်တောင်မှသူတို့အနေနဲ့အရန်တိုက်စစ်မှုတယောက်ကိုသူတို့ဘက်ကအနေနဲ့ထားခြင်းနဲ့အဲ့ဒါကရိုမာရဲ့34နှစ်အရွယ်ရှိတဲ့တိုက်စစ်မှု Edin Dzeko ပါ Dzeko ကိုသူတို့ခေါ်ချင်တာလဲကြာပြီသူတို့လိုချင်တာလဲကြာပြီရိုမာအသင်းကနေလဲ Dzeko ကိုယ်တိုင်ကထွက်ချင်တယ်လို့ပြောထားတဲ့ Bosnia တိုက်စစ်မှုကို Juventus ကခေါ်ဖို့လုပ်နေတယ်ဆိုတော့ဖြစ်နိုင်ရင် Suarez ကို Dzeko ရောနှစ်ယောက်လုံးကိုဒီ Juventus အသင်းမှာတွေ့ရမယ်ဒါပေမဲ့ကျွန်တော်စဉ်းစားတာပေါ့ဘာကြောင့်အသက်33 34ရှိတဲ့ကစားသမားတွေအများကြီးကိုလောက်ခလာစာပေးပြီး Juventus ခေါ်နေလဲဆိုတော့ကျွန်တော်လည်းနားမလည်ဘူးနောက်တစ်ချိန်မှာဗန်နိုင်းဆိုင်ရာအခက်အခဲတွေရင်ဆိုင်သွားရနိုင်တဲ့အနေအထားပါ
နျူကာဆယ်အသင်းကမိုက်အရှလီကဦးဆော်ဒီပိုင်ရှင်တွေကိုရောင်းချဖို့ဘောတူခဲ့ပြီးမှပြတ်ပြဲသွားခဲ့တဲ့အချိန်ကစပြီးတော့အခုကလပ်အသင်းကိုသူပြန်ပြီးတော့ support လုပ်မယ်လို့သူဆုံးဖြတ်ခဲ့တယ်အဲ့ဒီဆုံးဖြတ်ချက်ကြောင့်ပဲအခုကစားမ3ယောက်တိတိနျူကာဆယ်ကိုရောက်လာတော့မှာပါတယောက်ကခါလန်ဝါဆန်ဘောဘုံမောက်ကနေတန်းဆင်းသွားတဲ့တိုက်စစ်မှုအင်္ဂလန်တိုက်စစ်မှုခါလန်ဝါဆန်ကိုပေါင်တန်း20နော်ဝစ်စီးတီးရဲ့ဘယ်နောက်ခံလူဂျမာလူးဝစ်ကို73.8တန်းနဲ့ဘုံမောက်ကပဲ Ryan Fraser ပေါ့ဒီကစားမကတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ရမှာဆိုတော့ကစားမ3ယောက်စလုံးကိုနျူကာဆယ်ကခေါ်ယူဖို့သဘောတူညီမှုရပြီဒီကလာလီဂါဘက်ကိုပြန်ကြည့်ရင် Real Madrid အသင်းကြီးတောင်ပန်ကစားမ Gareth Bale ပေါ်ကိုကန်လန်းထားတဲ့ကန်လန်းမှုတွေလုံးဝမရှိသေးဘူးလို့ပြောထားတယ် Gareth Bale ကိုယ်တိုင်ကအသင်းကထွက်ခွာခြင်းနဲ့ Real ကိုယ်တိုင်ကလည်းသူ့ရဲ့လက်ကျန်စာချုပ်2နှစ်ကိုမပေးချင်တော့ဘူးဒါကြောင့် Gareth Bale ရဲ့အနေထားကို Real ဘက်ကတိကျဂရုစိုက်ပြီးတော့ရောင်းထုတ်ဖို့ပြင်ဆင်နေပေမဲ့ကန်လန်းထားတဲ့ကန်လန်းမှုလုံးဝမရှိသေးဘူးလို့ဇီဒန်အပါဝင် Real အသင်းကထုတ်ပြန်ကြေညာထားတယ်ဟိုတနေ့က Nation League ပွဲတွေကစားတဲ့အခါစပိန်လေဝေးစဉ်အသင်းကဂိုးပြတ်နိုင်တဲ့ပွဲမှာလူငယ်ကစားမလေး Ansu Fati ပေါ်ကိုတော်တော်ကိုသဘောကျနေတယ်အဲ့ပွဲမှာ Luis Enrique ကဘာပြောလဲဆို Ansu Fati ရဲ့ mindset Ansu Fati ရဲ့စိတ်ဓာတ်ကတကယ်ထိတ်တန့်အဆင့်ရှိတဲ့ကစားမမျိုးရဲ့စိတ်ဓာတ်စွမ်းအားမျိုးသူ့ရှိမှာပိုင်ဆိုင်နေပြီး19နှစ်ပဲရှိတဲ့ကစားမကပွဲစား2မိနစ်မှာရတဲ့ပယ်နယ်တီကိုသူ့ကြောင့်ပယ်နယ်တီရတယ်နောက်သူ့ကိုယ်တိုင်ဂိုးသွင်းတယ်ဒါကိုကြည့်ချင်းအပြင် Ansu Fati ဟာချန်ပီယံလိပြိုင်ပွဲသမိုင်းတစ်လျှောက်ဘာဆိုနာရဲ့အသက်ငယ်ဆုံးပြီးစပိန်လေဝေးစဉ်အသင်းတွဲနိုင်ငံတကာပွဲတွေမှာပေါင်ကစားခွင့်ရတဲ့အသက်အငယ်ဆုံးနဲ့စပိန်လေဝေးစဉ်အသင်းအတွက် youngest ever goal scorer လို့ခေါ်တဲ့အသက်အငယ်ဆုံးဂိုးသွင်းနိုင်သူဖြစ်ပါမှတ်တမ်းဝင်လာခဲ့တာပါဒါတွေအားလုံးကိုဘာစီလိုနာနဲ့ပထမ record ကအသက်16နှစ်မှာအခုက18နှစ်ပါသူ့အတွက်ကိုတကယ့်ကို record ပေါင်းပါဆိုတော့စပိန်လေဝေးစဉ်အသင်းရဲ့အသက်အငယ်ဆုံးကစားမဆိုရင်84နှစ်ကြာတင်ထားတဲ့စံချိန်ကိုပါသူတင်နိုင်ခဲ့တာပါဂျာမန်ကလပ်ဘိုင်ယန်လီဗာပူးစင်အသင်းကတော့အာဆနယ်ရဲ့ Hector Bellerin ကိုခေါ်ဖို့ကြိုးပမ်းနေတဲ့အချိန်တစ်ချိန်နဲ့မှာ Serge Aurier ကိုခေါ်ခြင်းနဲ့ Tottenham Hotspur ကရောင်းဖို့ကြိုးပမ်းနေတဲ့အချိန် Serge Aurier ကိုဒီ Bellerin နဲ့ Aurier ကြားမှာသူတို့2ယောက်ထဲက1ယောက်ခေါ်ဖို့သူတို့ပြစ်မှတ်ထားနေတယ် Bellerin ကိုတော့ပြောင်းရွှေ့ကြီး Arsenal ဘက်ကပေါင်တန်း30နဲ့35တန်းလောက်တောင်းနေတဲ့အချိန် Serge Aurier ကတော့ AC Milan ကိုရောင်းချဖို့တော့တောင်းထားတာ20တန်းပဲရှိတယ်ဆိုတော့ဖြစ်နိုင်ခြေကဘိုင်ယန်လီဗာပူးစင်ကပို့ပြီးတော့အော်ရီကိုပို့ပြီးတော့အခြေအနေကောင်းတယ်ဒါပေမဲ့လက်ရှိနေထားရပြောင်းရွှေ့ခြင်းကိုတော့ဆက်ပြီးနို့စပါဘက်ကလည်းရောင်းချမဲ့အစီအစဉ်မျိုးရှိတယ်နယ်သာလန်လေဝေးစဉ်အသင်းရဲ့ကွင်းလင်ကစားမဟောင်းဖြစ်တဲ့ Real Madrid တို့ Inter Milan တို့မှာလည်းအောင်မြင်မှုတွေရခဲ့တဲ့ Wesley Sneijder ကဘာပြောလဲဆိုတော့ Van der Beek ဟာပြီးခဲ့တဲ့ January ကာလမှာ Real ကိုပြောင်းဖို့သဘောတူညီမှုရခဲ့တဲ့သဘောတူညီတဲ့အချက်တွေလည်းထည့်သွင်းခဲ့ပေမဲ့သူ့ရဲ့ကလပ်ဟောင်းကိုမပြောင်းမနဲ့ United ကိုပြောင်းတာပိုပြီးကောင်းတယ်ပေါ့သူ့အတွက်ပိုစုဖြစ်တယ်သူပြည့် Real Madrid ကစားပုံနဲ့ Van der Beek ရဲ့အနေထားနဲ့ Manchester United ကစားပုံကကွာခြားမှုရှိတယ်ဒီအတွက်ကြောင့် Premier League မှာသူတေချာပေါက်အောင်မြင်နိုင်လိမ့်မယ်ဆိုပြီးတော့သူ Netherlands သတင်းစာတစ်ခုနဲ့ဆုံတွေ့ခဲ့တဲ့ interview တစ်ခုမှာပြောခဲ့တယ်ခုလောလောဆယ်မှာ United အနေနဲ့ Harry Maguire ရဲ့ partner ဖြစ်နိုင်တဲ့ center back တယောက်ကိုအသေးအံရှာနေတဲ့လက်တလောနေထားရ Maguire ကအခုပြဿနာတွေဖြစ်နေပေမဲ့ United မှာ Lindelof ရဲ့ weak ဖြစ်နေတဲ့အချိန် Eric Bailly ရဲ့ခဏ injury ဖြစ်နေတဲ့အချက်လက်တွေကြောင့် United ကခံစင်မှုတယောက်ကိုလိုက်နေတဲ့အခုလောလောဆယ်မှာ Diego Upamecano ကတော့သူတို့ရဲ့ number 1ဆိုပေမဲ့အခြားနောက်ခံလူတွေအားလုံးကိုလည်းသူတို့လိုက်နေတယ်ဆိုတော့ဒါကိုကြည့်ချင်းအဖြစ်မကြမီအချိန်တွေမှာ Manchester United အနေနဲ့ဘိုးနောက်ခံလူတယောက်ကိုရရှိနိုင်ဖို့များနေတယ်သူတို့ဘက်ကထဲထဲဝင်ကြိုးပမ်းနေတယ် Chelsea အသင်းကအခုဂိုးသမားတယောက်ကိုအသေးအံရှာဖွေနေတဲ့အချိန်ပြင်သစ်ကလပ် Rennes အသင်းရဲ့ဂိုးသမား Eduardo Mendy ပေါ့ Mendy နဲ့ Chelsea ကြားမှာသဘောတူညီမှုရလို့နီးပါအဆင့်အထိကိုရောက်လာပြီ agent ရဲ့ Mendy ရဲ့ကလပ်အသင်းနှစ်သင်းတာဝန်ရှိသူတွေဆွေးနွေးနဲ့အခုနောက်ဆုံးအဆင့်ကိုရောက်လာပြီ Chelsea ဘက်က Rennes တောင်းထားတဲ့28တန်းနဲ့တန်း30ချောင်းကိုပေးဖို့သဘောတူထားတဲ့ bonus အပါဝင်ကြံနေတဲ့အချက်လက်လေးတွေကိုသူတို့ဆက်ပြီးဆွေးနွေးနေတာပေါ့မကြာမီချိန်တွေမှာ Chelsea ဟာဒီကစားမကိုရရှိတော့မယ်တချို့ဖော်ပြထားတဲ့ report တွေမှာ25တန်းနဲ့တန်း30ချားလို့ဖော်ပြထားပါတယ်ခု Chelsea ဘက်က Rennes ကိုသမားကိုဝယ်ပြီးသွားရင်တော့သူတို့ရဲ့အသုံးစရိတ်ကစုစုပေါင်းတန်း250ပတ်ဝန်းကျင်ရှိသွားမယ်ဆိုတော့အဲ့အတွက်ကိုသူတို့ကစားမတွေကိုပြန်ရချောက်ဖို့လုပ်နေတဲ့အချိန် AC Milan ကို Bakayoko ကို3တန်းနဲ့အငှားချပြီးတော့မှရာသီကုန်မှာတန်း30နဲ့ဝယ်သဘောတူညီမှုထည့်ထားတယ်ဒါအပြင် Zappacosta ရဲ့ Danny Drinkwater ရဲ့ Ross Barkley ရဲ့ Emerson ရဲ့ Alonso ရဲ့ပြီး Michy Batshuayi ပေါ့စုစုပေါင်း6ယောက်ရှိတယ်ဒီကစားမ6ယောက်ကို Chelsea ဘက်ကမရအောင်ရောင်းနေတယ်ဒါအပြင်လိုအပ်ရင် N'Golo Kante နဲ့ Jorginho တွေကတယောက်ကိုလည်းထပ်ထုတ်မယ်အဲ့ကစားမတွေရှိကနေအနည်းဆုံးသူတို့အနေနဲ့တန်း120တက်130ပုံဝင်ကျင်လောက်သူတို့ပြန်လိုချင်တယ်ဒါ Chelsea ဘက်ကသူတို့ရဲ့ transfer market မှာဒီတက်ပိုတဲ့သုံးဆွဲမှုတွေလည်းတွေ့ကောင်းတွေ့နိုင်သလိုကစားမတွေရှင်းထုတ်ဖို့လည်းလိုအပ်နေတဲ့အချိန်မှာ Chelsea ဘက်ကစဉ်းစားထားပြီးတော့တေချာပေါက် plan ချနေတာပါချိန်ထဲမှာ Arsenal အသင်းမှာလုံးဝကို forgot man ဖြစ်နေတဲ့ Mesut Ozil ပေါ့ Ozil ကပြီးခဲ့တဲ့ match လမတိုင်ခင် lockdown ကလေးကနေအခုချိန်ကြီးမကစားရတာအားလုံးလည်းသိပါတယ်ဆိုတော့ဟိုတနေ့က Villa နဲ့ခြေစ
ဆန်းပွဲမှာအိုဇေးဝင်ကစားတဲ့အခါမှာသူကဗာပြောလဲဆိုတော့လာမယ့်2020-20ရာသီအတွက်သူ့အနေနဲ့ ready ဖြစ်နေပြီး Arsenal အသင်းအတွက်နောက်ထပ်တစ်ချိန်ပြန်ကစားပေးဖို့အသင့်ရှိနေပြီးနီးပြမီခဲအာတီတာနဲ့လည်းသူဆွေးနွေးမှုပြုလုပ်ပြီးတဲ့အချိန်မှာ Arsenal အသင်းမှာပါဝင်ကစားဖို့သူ ready ဖြစ်နေတယ်ပြီးဖော်ပြထားတယ်ဆိုတော့ပေါင်3သိန်းခွဲရှိတဲ့အိုဇေးက2021မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်တဲ့ကြောင့်သူ့ရဲ့လက်ကျန်တစ်နှစ်မှာ Arsenal ပွဲစဉ်တွေကိုသူ့ကိုတွေ့ရဖို့ရှိတာပါအချိန်နဲ့မှာပဲဂိုးသမား Emi Martinez ရဲ့ situation လက်ရှိနေထားရ Arsenal အသင်းမှာသူနံပါတ်2ပဲဖြစ်နေတယ်ကလပ်သင်းဘက်ကသူ့ကိုတစ်တိုးပေးမှလားဒါမှမဟုတ်ရှင်အပြိုင်ထားမှလားနှစ်ထားမှလားမသိကြတဲ့အချိန်မှာ Martinez ကို Aston Villa ကခေါ်ခြင်းနဲ့ Martinez ကလည်းအဓိက2021 Copa America ပြိုင်ပွဲမှာ Argentina အသင်းရဲ့ပထမဂိုးသမားဖြစ်ဖို့အတွက်သူ့အနေနဲ့ပုံမှန်ပွဲထွက်ကစားခွင့်ရဖို့လိုအပ်တယ်ဒါကြောင့်သူကအသင်းပြောင်းချင်တာဆိုတော့အခု Aston Villa အသင်းကသူ့ကိုခေါ်ဖို့လုပ်နေတယ်ဒါပေမဲ့ Arsenal အသင်းကသူ့ကိုအပိသက်ရောင်းမှလားအငှားချမှလားမသိကြသလိုသူကိုယ်တိုင်လည်းဆုံးဖြတ်ချက်တစ်ခုကိုပြက်သားဆုံးဖြတ်ဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုပြောထားတယ် Premier League Champion Liverpool အသင်းဘက်ကိုကြည့်ရင် Jurgen Klopp ကအဖွင့်ပွဲမှာသူတို့တွေ့ရမယ့် Leeds United ဟာအမကန်ခက်ခဲတဲ့အသင်းတကယ့်ကိုပွဲချက်ဖြစ်လာမယ့်ပွဲဆိုပြီးသူခံမှန်းလိုက်တယ်ပြောချင်တာက Marcelo Bielsa လိုအတွေ့အကြုံရှိတဲ့နီးပြထိပ်တန်းနီးပြတယောက်ရဲ့လက်ထက်မှာတိုးတက်လာတဲ့ Leeds ကစားမတွေခေါ်ယူထားမှုတွေကသူတို့အသင်းအတွက်အများကြီးသတိထားရမယ်သူတို့အသင်းအနေနဲ့လာမယ့်ရာသီ Premier League ပွဲစဉ်တွေအားလုံးခက်ခဲတဲ့အချိန် Leeds United ရဲ့အဖွင့်ပွဲဟာသူတို့အတွက်လိုထားတဲ့ပို့ပြီးတော့အားစိုက်ရမယ်ဆိုတဲ့အကြောင်းကိုပြောထားတယ်ဗျလီဗာပူးအသင်းကအခုနွေရာသီမှာကစားမမခေါ်လို့ပိတ်သက်တွေစိတ်ပြတ်နေတဲ့အချိန်မှာလက်ရှိလီဗာပူးရဲ့တောင်ပန်ကစားမ Harry Wilson ပေါ့ကွင်းလည်းပဲပြောမလားတောင်ပန်က Harry Wilson ကိုအခုလောလောဆယ်မှာဖူဟန်အသင်းကခေါ်ဖို့လုပ်နေတယ်လီဗာပူးဘက်ကကြေညာထားတာက Harry Wilson ကိုငှားချတော့မှာမဟုတ်ဘူးအပြတ်ဝယ်နိုင်တဲ့လူရှိရင်အပြီးရောက်မယ်လို့ပြောထားတယ် Scott Parker ကတော့အဲ့ကစားမကိုပေါင်73တန်းလောက်နဲ့ခေါ်ခြင်းနဲ့လီဗာပူးကအစောပိုင်းသတင်းမှာတော့က25တန်းလောက်ထိလိုချင်ပေမဲ့15တန်း73တန်းလောက်ဆိုရင်လည်းဖြစ်ကောင်းဖြစ်နိုင်နေတာလက်ရှိနေထားရလီဗာပူးအနေနဲ့ Harry Wilson ကိုရောင်းထုတ်ပြီးတော့ပြောင်းရွှေ့ခြင်းတချို့ရခဲ့မယ်ဆိုရင်တော့သူ့အနေနဲ့ဒီ Thiago Alcantara ရဲ့အပြောင်းရွှေ့မှာအသုံးပြုနိုင်ပွဲလို့ရှိတယ်ဗျ။နောက် Koulibaly ရဲ့လက်ရှိနေထားရManchester City ကရမှာလားသဘောတူမှာလားပြန်သွားမှာလားမရဘူးလားအခုချိန်ထိမရသေးဘူးဒါပေမဲ့အခုလောလောဆယ်အီတလီကလာတဲ့ Sky Italia ရဲ့ report အရ Koulibaly ရဲ့ agent ဖြစ်သူက Manchester ကိုဒီကနေ့ပဲထွက်သွားခဲ့ပြီး Manchester City အသင်းတာဝန်ရှိသူတွေနဲ့စပြီးဆွေးနွေးမှုလုပ်မယ်မကြာမီချိန်တွေမှာအပြောင်းရွှေ့အပြီးသက်နိုင်တယ်ပေါ့ပြီးခဲ့တဲ့ရက်ပိုင်းက Man City ကလန်နဲ့65တန်းယူရိုတန်ကြေးရှိတဲ့ပြောင်းရွှေ့ခြင်းကိုနာပိုလီဘက်ကညှင်းထားတယ်အခု Man City က68တန်းနဲ့ထပ်ကမ်းလှမ်းထားတယ်ဒီတစ်ခေါက်ကမ်းလှမ်းတာကပေါင်နဲ့ကမ်းလှမ်းတာဆိုတော့လက်ရှိနေထားရMan City အတွက်အခြေအနေအကောင်းနဲ့ရနိုင်တယ်။ဘာကြောင့်လဲဆိုတော့ agent ကိုယ်တိုင် Manchester ရောက်နေပြီဆိုရင်အပြောင်းလဲတွေဖြစ်လာဖို့ပိုများတယ်။ဒီရာသီမှာဖက် Guardiola အနေနဲ့ဘယ်နောက်ခံလူတယောက်ကိုသူတို့ခေါ်ဖို့ကြိုးပမ်းနေတာအားလုံးသိပါတယ်။ Mendy နဲ့ Zinchenko ရှိတဲ့ Angelino လည်းရှိရသားနဲ့ Angelino ကတော့ RB Leipzig ကိုအပြီးသက်ရောင်းချဖို့များနေတဲ့အခါမှာနှစ်ယောက်ကြံပေမဲ့တကယ်တမ်းအရေးပါတဲ့ပွဲတွေမှာ Man City ကစားသွားတာဟာ João Cancelo ကို left back အနေနဲ့ထားသွားတယ်။ဒါကိုကြည့်ချင်းအပြင် Mendy ရော Zinchenko ရောကို Guardiola တိတ်ပြီးတော့ fancy မဖြစ်တော့တဲ့ပုံရတယ်။ဒါကြောင့်အသစ်ခေါ်ထားတဲ့နောက်ခံလူနေတန်အခေကိုအဲ့နေရာမှာစမ်းသိမ့်ဖို့သူစဉ်းစားနေတယ်နေတန်အခေကဟိုတနေ့ကနယ်သာလန်နဲ့ Nation League ပွဲမှာသူအဲ့ဘယ်နောက်ခံလူဖြစ်နယ်သာလန်နီးပြကသူ့ကိုတုံးခဲ့တဲ့အပေါ်ဖက်ကွာဒီယိုကိုလိုက်သဘောကျတဲ့အခါမှာသူ့ရဲ့အနေထားလဲအပြောင်းလဲဖြစ်သွားနိုင်လို့သူကိုယ်တိုင်လဲအဲ့နေရာမှာရှိကောင်းရှိနိုင်တယ်ဒါကြောင့်အခေအနေနဲ့ဆန်နာဘတ်ဆိုင်ဒီနေရာကသူ့အတွက်ပို့ပြီးတော့ chance တောင်ပို့ရှိနိုင်တဲ့အနေထားပါနောက်တစ်ခုကတော့ပရိသတ်တွေသိကျင်နေကြတဲ့ဒီ US Open က tennis star Novak Djokovic ရဲ့အကြောင်းပေါ့အဲ့ဒီ US Open ပြိုင်ပွဲဟာဒီနေ့ပိုင်းမှာပရိသတ်တွေမှာပါပဲကွင်းပိတ်ကစားရတဲ့အခါမှာ Federer တို့Rafael Nadal တို့ပါဝင်နာမည်ကြီးတွေအချို့မပါဘူးဆိုတော့အရန်ကို heavily favorite ဖြစ်နေတဲ့ Novak Djokovic ကလုံးဝကိုကန်ဆိုးပြီးထွက်သွားရတာပြဿနာကအပြန်အလှန်ရိုက်နေရင်တန်လန့်နဲ့မှာသူ့အနေနဲ့သူ့ရဲ့စားပိတ်9-5ဖြစ်သွားတဲ့အချိန်သူ့ရဲ့စားပိတ်ထိုးတဲ့အခါမှာသူရှုံးနေနေမှာအဲ့စားပိတ် break လောက်ခံတဲ့အခါမှာသူဒေါသထွက်နေထွက်ပြီးတော့သူရှုံးသွားပြီးအချိန်မှာဘောလုံးကိုယူပြီးတော့ဒီလိုမျိုးနောက်ကိုတော့မကြည့်ဘတ်ဆိုကျွန်တော်ရိုက်ချပြီးတော့ပြစ်လိုက်တာကန်ဆိုးကျွန်တော်အဲ့ဘောလုံးဟာlinesman ပေါ့ line ဆေးကိုကြည့်နေတဲ့အမျိုးသမီးရဲ့လေကိုမျိုးကိုသွားထိတာဗျထပ်သွားထိတော့အဲ့မျိုးသမီးလဲကျသွားတဲ့အချိန်မှာအပေါ်တက်က tennis မှာဆိုတော့ empire လို့ခေါ်တယ်ဗျချဲ empire ကဆင်းလာပြီးတော့လာကြည့်တဲ့အချိန်နေ okay လားပါလား Djokovic ကိုယ်တိုင်ချက်ချင်းသွားပြီးတော့သွားကြည့်တယ်အချိန်နေအားလုံးကြည့်ပြီးတဲ့အချိန်မှာပြီးပြီဒါပေမဲ့ Chess Empire က US Open တာဝန်ရှိသူ official တာဝန်ရှိသူတွေကိုခေါ်လိုက်ပြီးတော့ဒီ situation ကိုရှင်းပြတယ်ဘာဖြစ်တယ်လို့ပြောတဲ့အခါမှာ Djokovic ကိုအဲ့ပြိုင်ပွဲကနေထုတ်ဖို့ဆုံးဖြတ်လိုက်တဲ့အခါမှာ Djokovic ကိုထုတ်လိုက်တယ်ဆိုတော့ Djokovic ကဒီကစားရင်းတလန်နဲ့ပွဲတွေကအများကြီးကျန်တဲ့အချိန်မှာသူထွက်သွားတဲ့ထက်ကြောင့်သူဒီပြိုင်ပွဲကနေအရှုံးပေးရသလိုဖြစ်သွားတယ်ဗျဆိုတော့2020ခုနှစ်တည်းမှာသူတို့ရှုံးပွဲမရှိစံချိန်ကလည်းပြတ်သွားတယ်ပြတ်တယ်ဆိုမဲ့ဒါ disqualify ဖြစ်သွားတယ်ဆိုတော့ဒီရှုံးတာတော့မဟုတ်ဘူး technically ရှုံးတော့မရှုံးဘူးဒါပေမဲ့သူ့ကိုပြစ်ဒဏ်ကြောင့်
သူထုတ်ခံလိုက်ရတာ Pierre Gasly လို့ခေါ်တဲ့ဒီ Formula 1 ဘက်မှာလည်းအီတလီကားပေါင်းသမားက Italian Grand Prix ဖြစ်တဲ့ Monza မှာဒီနာမည်ကျော်တွေအားလုံးကိုကျော်ပြီးချန်ပီယံဖြစ်တာ Lewis Hamilton တို့ဒီ Max Verstappen တို့ Valtteri Bottas တို့ Kimi Raikkonen တို့တစ်ဖက်က Ricciardo ဟိုဘက်က Ferrari 2ယောက်ပေါ့ Charles Leclerc နဲ့ Sebastian Vettel တို့အားလုံးကိုကျော်ပြီးတော့ဒီဘိုးဆွဲတာပါဒါ Toro Rosso အရင်ကတော့ Toro Rosso ပေါ့ဗျာအခုတော့ Alpha ဆိုတဲ့အသင်းလေးကဘိုးဆွဲသွားတဲ့ကြောင့်တကယ်ကို Formula 1 history ပါဘာပဲဖြစ်ဖြစ်ဒါမနေ့ကရက်ကတကယ်ကို2020အားကစားလောကအတွက်ပါ short ဖြစ်သွားတာပါဆိုတော့စိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းနဲ့ဘလို့ချစ်ပြည့်တဲ့အားလုံးကိုကျွန်တော်တို့ကိုဆက်ပြီး support လုပ်ပါ comment မှာလည်းဝင်အောင်ပတ်ချက်ပေးရေးသားကြပါလို့ပြောရင်းနဲ့ဒီကနေ့ season ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါဗျ